တော့ဆရာ plastic sin cos tangent အချိုးတွေရဲ့အကြောင်းကိုပြောခဲ့ပြီးပြီအဲ့တော့ sin meta conato termino conoma စထနိုင်ကိုဆက်ထိုင်မယ်ပေါ့လို့ပြောခဲ့တယ်ကလေးတို့ရမယ်လို့ထင်ပါတယ်ကဲဒါဆိုရင်ဒီနေ့မှာသူတို့ရဲ့ဂျားထဲမှာရှိတဲ့ဆက်သွယ်ချက်ကလေးတွေကိုဒီချက်လို့ဆက်ပြီးတော့တွားကြည့်အောင်ပါအဲ့တော့မနေ့ကသင်ခန်းစာလေးကိုပဲဒီချက်ဆက်ပြီးပြောပါမယ်အဲ့တော့ sin ဆိုရင်ဘာနာကိုဒီဘာနာနဲ့စားလဲဆိုရင် sin meta cos neto tan mano cos no ma set 9ကိုဆက်ထိုင်မယ်လို့ဒီချိန်ပြောခဲ့တယ်အလွယ်မှန်နေလေးပြောခဲ့တယ်ပေါ့နော်ကဲဒါဆိုရင်အဲ့ဒီဥစ္စာလေးကိုကြည့်ပြီးတော့ဒီချိန်တို့ကဒီနေ့မှာအဲ့ဒါကဘယ်လိုမျိုးဆက်ဆက်နေတယ်လဲဆိုတော့ကြည့်ရအောင်ဘယ်လိုမျိုးမှတ်ရမလဲပေါ့ဒါဆိုရင်ဒီမှာဆိုရင် sin ဆိုရင်မျက်နှာချင်းဆိုင်နာကိုဒီတောင်းမှန်ကန်နာနဲ့စားကိုစီးကန်ကတောင်းမှန်ကန်နာကိုဒီမျက်နှာချင်းဆိုင်နာဆိုတော့သူတို့တွေအကုန်လုံးဒီဟုတ်လားသူတို့တွေအကုန်လုံးဒီတစ်ခုနဲ့တစ်ခုဘလို့ဖြစ်နေလဲဆိုတော့3တွဲဒီ3ခုဒီလိုမျိုးအတွဲလေး3တွဲက reciprocal တစ်ခုနဲ့တစ်ခုဒီ positive reciprocal အပေါင်းလှန်ကိန်းဖြစ်နေပါတယ်အဲ့ဒီအပေါင်းလှန်ကိန်းဖြစ်နေရလေးကိုဒီချက်ကဘလို့မှတ်မလဲဆိုရင် sin ဒီ cosecant နဲ့ပြောင်းပြန်ဖြစ်နေတယ် cosecant ဒီ secant နဲ့ပြောင်းပြန်ဖြစ်နေတယ် tangent ဒီ cotangent နဲ့ပြောင်းပြန်ဖြစ်နေတယ်ဆိုရင်ဆရာမကဒီဘက်နာလေးမှာရေးလိုက်ပါမယ် sin ဒီ cosecant နဲ့ပြောင်းပြန်ဖြစ်တယ် cos ဒီ secant နဲ့ပြောင်းပြန်ဖြစ်တယ် tangent ဒီ cotangent နဲ့ပြောင်းပြန်ဖြစ်တယ်ဒါကြောင့် sin နဲ့ cosec cos နဲ့ sec tan နဲ့ cos ဟာပြောင်းပြန်မှာလို့ဆရာမတို့မှတ်လိုက်ပါမယ် sin နဲ့ cosec cos နဲ့ sec tan နဲ့ cos ဟာပြောင်းပြန်မှာဟုတ်ပြီနော်ကဲနောက်တစ်ခုကအချိန်ကမနေ့ကတော့အချိုးလေးနှစ်ခုကိုပြောတယ် sin ကမထ cos ကနာထtangent ကိုလိုချင်နေဆိုရင် sin တန်မိုးကို cos တန်မိုးနဲ့စကြည်သွားမယ်မျက်နှာချင်းဆိုင်နားကိုဒီနီးစပ်နားနဲ့စားတာဖြစ်သွားမယ်ဒါဆိုရင် sin တန်မိုးလေးကိုလိုချင်ရင်ဒီချေတို့ဘာရမလဲဆိုရင် sin ကိုဘယ်သူနဲ့စားလိုက်တာလဲ cos နဲ့စားလိုက်တာဒါကြောင့် sin ကို cos စားဘာဖြစ်သွားမလဲ tan ဖြစ်သွားပါမယ် sin ကို cos စားလို့ tan ဖြစ်သွားတယ်ဆိုရင် tan ဒီ cos နဲ့ပြောင်းပြန်ဆိုတော့ sin ကို cos စားတာမဟုတ်တော့ဘူး cos ကို sin စားရင်ကကြတော့ cotangent ဖြစ်သွားမယ်ဒါကြောင့်မို့ဒီချက်ကဒီနားလေးမှာပြောင်းပြန်လှန်ရင် cos tan u လို့မှတ်ပါမယ်ပြောင်းပြန်လှန်မှု cos tan u လို့မှတ်လိုက်မယ်ရမလား sin နဲ့ cosec cos နဲ့ sec tan နဲ့ cos ဟာပြောင်းပြန်မှာ sin ကို cos စား tan ဖြစ်သွားပြောင်းပြန်လှန်မှု cos tan u သူ့ရဲ့အဓိပ္ပာယ်လေးတွေကဘာတွေလဲ sin နဲ့ cosec ဆိုတာဒီ sin သီတာလေးဒီ1 cosecant သီတာcos သီတာလေးဒီ1 secant သီတာ tangent သီတာလေးဒီ1 cotangent သီတာ sin ကို cos စားဘာဖြစ်သွားမလဲ tangent ဖြစ်သွားမယ် cos ကို sin နဲ့စားရင်ပြောင်းပြန်လှန်လိုက်တဲ့အခါမှာ cotangent ဖြစ်သွားမယ်ဒါလေးကိုမှတ်ခိုင်းတာပါဒါကြောင့် sin နဲ့ cosec cos နဲ့ sec tan နဲ့ cos ဟာပြောင်းပြန်မှာ sin ကို cos စား tan ဖြစ်သွားပြောင်းပြန်လှန်မှု cos tan u ဆိုကလေးတို့ဒီကဒါလေးကိုရသွားမယ်ဟုတ်ပြီနော်ကဲဒါဆိုရင်ဒါလေးကိုမှတ်မိပြီဆိုလို့ရှိရင်ကျွန်တော်နောက်ထပ်အရေးကြီးတဲ့ညီမချင်းလေး၃ချောင်းရှိပါသေးတယ်မသိမဖြစ်ဒီ tree ကိုမှမသိမဖြစ်သိရမယ်ညီမချင်းလေး၃ချောင်းရှိသေးတယ်အဲ့ဒါလေးကဘယ်ကနေလာတာလဲဆိုရင်ဒီချေတို့ right triangle ကနေပဲလာတာပါကဲဒါဆိုရင် right triangle လေးကိုပြန်ကြည့်အောင်ပါမ right triangle လေးတည်တာရှိမယ်ဒါလေးက down မှန်လေးသူ့ရဲ့မျက်နှာဆိုင်အနားကို opposite အနားသူ့ရဲ့နီးစပ်အနားကို adjacent side ကို a လို့မှတ်လိုက်မယ်သူ့ကို hypotenuse h လို့မှတ်လိုက်မယ်ဒါဆိုရင်ဒီချက်က sin square sin theta ကိုရှာမယ် cos theta ကိုဒီထဲကနေရှာလိုက်မယ်အဲ့တော့ sin ကိုလိုချင်ရင် sin meta မကိုဒီထနဲ့စား cos နဲ့ထိုးနာကိုဒီထနဲ့စားဒါလေးရသွားမယ်အဲ့တော့ရသွားတဲ့အနာလေးကိုဆရာမက sin square theta နဲ့ cos square theta ရဲ့တန်ဖိုးလေးကိုပေါင်းကြည့်လိုက်မယ်ကွယ်sin square theta ဆိုတော့ sin theta လေးကိုလည်းနှစ်ထပ်တင်မှာ cos square theta လေးကိုလည်းနှစ်ထပ်တင်မှာပေါ့ sin theta လေးကိုနှစ်ထပ်တင်တော့ဒီလိုဘာရမလဲ o square by a square plus သူကလည်း a square by a square လို့ရမယ်ပုံမိုင်းကြီးလေးနှီးလိုက်မယ် a square အပေါ်ကဘာရမလဲ o square plus a square အဲ့တော့ o square နဲ့ a square နဲ့ပေါင်းရင်တို့ဘာရပြီးသားလဲဆို a square ရပြီးသားဖြစ်ပါတယ်ဒါကြောင့်အဲ့ဒီ a square ရတာကဘာလို့ရတာလဲဆိုရင် Pythagoras theorem ရတောင်းမှန်ကန်အနားနှစ်ထပ်သည်ကျန်အနားနှစ်ဖက်နှစ်ထပ်ကိန်းတွေပေါင်းခြင်းနဲ့ညီတယ်ဆိုတော့ Pythagoras theorem အဲ့တော့ a square နဲ့ a square နဲ့ညီလိုက်တော့ခါကျတော့တို့ဘယ်လောက်ရလဲ1ရပါတယ်1ရတဲ့အတွက်ကြောင့်ဒီချက်တို့ဒီ sin square theta plus cos square theta is equal to 1ဆိုတဲ့ညီမျှခြင်းလေးတစ်ကြောင်ရလာပါပြီ
sin square theta plus cos square theta equal to 1အဲ့ဒီညီမျှခြင်းလေးဒီကလေးတို့မှတ်ရမယ်ညီမျှခြင်းလေးပါပဲဟုတ်ပြီနော် sin square theta plus cos square theta equal to 1ဆိုတဲ့ညီမျှခြင်းလေးဒီကလေးတို့မှတ်ရမယ်ညီမျှခြင်းပါကဲအဲ့ဒီညီမျှခြင်းကနေနောက်ထပ်ညီမျှခြင်းလေးနှစ်ကြောင်းထပ်ရအောင်ဒီကျတို့ကြည့်မယ် sin square theta နဲ့ cos square theta နဲ့ပေါင်းရင်1ရသွားတယ်ဆိုရင်အဲ့ဒီညီမျှခြင်းကိုဒီချိန်ကညီမျှခြင်းတစ်ကြောင်းလုံးကို cos square နဲ့အရင်စားလိုက်မယ် cos square နဲ့စားလိုက်မယ်ဆိုရင် sin square ကိုလည်းဘာနဲ့စားမလဲ sin square theta ကိုလည်း cos square theta နဲ့စားမယ် cos square theta ကိုလည်း cos square theta နဲ့စားမယ် is equal to 1ကိုလည်း bar square theta နဲ့စားမယ် cos square theta နဲ့စားမယ်ဒါဆိုရင် sin ကို cos စား sin ကို cos စားဘာဖြစ်သွား tan ဖြစ်သွားဒါကြောင့်ဒီနေရာလေးမှာ bar square theta tangent square theta ပေါ့ plus cos square theta နဲ့ cos square theta နဲ့ပေါင်းတော့1 is equal to 1 my cos theta ဒီဆရာမဒီမှာရေးထားတယ် cos နဲ့ set ဒီပြောင်းပြန်ဆိုတဲ့အတွက်ကြောင့်1 my cos theta နေရာမှာဒီချိန်က bar square theta ထည့်လို့ရတယ် secant square theta ထည့်လို့ရတယ်ဒါဆိုရင်အခုရေးလိုက်တဲ့ tangent square theta plus 1 is equal to secant square theta ဒီလည်းပဲကလေးတို့မှတ်ရမယ်နောက်ထပ်ညီမျှခြင်းလေးတစ်ကြောင်းဖြစ်ပါတယ်ကဲဒါဆိုလို့ရှိရင်နောက်ဆုံးတစ်ကြောင်းပဲကျန်တော့တယ်ကဲအဲ့တစ်ကြောင်းလေးကိုလည်းဒီလိုဘယ်လိုသွားမလဲဆိုရင်မူလညီမျှခြင်းဖြစ်တဲ့ sin square theta plus cos square theta equal to 1ကိုပဲသူ့ကိုပဲပြန်သွားမယ်ပထမတစ်ကြောင်းရအောင်ကနှစ်ခုလုံးကို cos နဲ့စားတယ်ညီမချင်းတစ်ကြောင်းလုံးကို cos နဲ့စားတယ်ဒီတစ်ခါကျဒီချက်ကအဲ့ဒီညီမချင်းတစ်ကြောင်းလုံးကို sin နဲ့စားမယ်ဒါဆိုရင် sin square theta ကိုလည်း sin square theta နဲ့စားမယ် cos square theta ကိုလည်းဘာနဲ့စားမလဲ sin square theta နဲ့စားမယ်is equal to ဟိုဘက်က1လေးကိုလည်း bar square theta နဲ့စားမယ် sin square theta နဲ့စားမယ်ဒါဆိုရင် sin နဲ့ sin နဲ့ဘာလို့သွားပြီခြေသွားပြီ cos နဲ့ sin ဆိုတော့ sin ကို cos tan ဖြစ်တယ်ပြောင်းပြန်လှန်ရင် cos tan ယူဆိုတော့ဒီနာမှာဒီကျတို့ဘာထည့်လိုက်လို့ရလဲ cos tangent square theta ထည့်လို့ရတာပေါ့ဒါကြောင့်1 plus cos tangent square theta is equal to sin ဒီဘယ်သူနဲ့ပြောင်းမြန် cos secant နဲ့ပြောင်းမြန်ဒါကြောင့် cos secant square theta ဆိုပြီးတော့ရသွားပါမယ်ဒါဒီကလေးတို့မှတ်ရမယ်နောက်ဆုံး equation လေးပါဒီနေ့အတွက်မှတ်ရမယ်ညီမချင်းလေး၃ချောင်းပါဟုတ်ပြီနော်ဒါဆိုရင်ဆရာမဒီလိုမျိုးကြီးမှတ်ချင်မှုဒီလိုကြပြလေးလုပ်ပေးပါလားရပါတယ်ကဲအဲ့တော့ကြပြလေးနဲ့မှတ်ကြတယ်တို့ sin square theta plus cos square theta is equal to 1ကိုဘယ်လိုလေးမှတ်မလဲဆိုရင် sin square ရကနေ square ကနေဒီချက်ကရလို့ယူလိုက်ရင် sin ရ sin ရ cos ရ plus 1လို့မှတ်ပါမယ် sin ရ cos ရ plus 1နောက်တစ်ခုကျတော့ tan ကလည်း square ရဖြစ်တဲ့အတွက်ကြောင့်ဒီချက်ကထပ်ပြီးရေးမယ် tan ရပေါင်း1ဆက်ရဖြစ်နောက်တစ်ခုထပ်မှတ်မယ်1နဲ့ cotangent square နဲ့ပေါင်းတာဖြစ်တဲ့ကြောင့်1နဲ့ cos ရပေါင်းတော်ညာဘယ်သူရပါဤနောက်ကကိုဆက်ရပါဤဆိုတာလေးကိုသွားပါမယ်ကိုဆက်ရပါဤကဲဒါဆိုရင်ဟာဒီဘက်ကကြပြလေးကိုမှတ်မိတာနဲ့ကလေးတို့ဒီဘက်ကစာကြောင်းတွေအကုန်လုံးမှတ်မိပြီးသားဖြစ်သွားပါတယ်ဒါလေးကတော့သူ့ရဲ့ concept ကိုတွက်ထားတဲ့နည်းပါဒါလေးကတော့ကလေးတို့အတွက်မှတ်နည်းလေးပါအဲ့တော့ sin နဲ့ cos နဲ့ cos နဲ့ tan နဲ့ cos ဟာပြောင်းပြန်မှာ sin ကို cos tan ဖြစ်သွားပြောင်းပြန်လမ်းမှု cos tan ယူ sin ရ cos ရ plus 1 tan ရပေါင်း1ဆက်ရဖြစ်1နဲ့ cos ရပေါင်းတော်ညာကိုဆက်ရပါဤဒါက trigonometry မှာတိကိုသိရမယ်သူ့ရဲ့ concept သဘောတရားလေးတွေပုံသင်နည်းလေးတွေဖြစ်ပါတယ်ဒါဆိုရင်ဒီချက်ရဲ့ video file လေးကကလေးတို့အတွက်သုံးဝင်နေဆိုလို့ရှိရင် like and share လေးလုပ်ပြီးတော့ထားသူလေးတွေကိုဝေမျှပေးဖို့မမေ့ပါနဲ့တိပိသားနားလည်ပြီးသားဆိုရင်တော့ဒီချက်ရဲ့ video လေးကို skip သွားလို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ကျမကြပါစေ